อ่ะกูแก่ลูกครองหนูมากูว่าเว็บไซต์ดีมาชาวเวลลูกเดียวส่วนจนลูกว่าอเมริกาชาวเวลในจ้าเว็บไซต์ตะคูเนาะใช่มาวะกูว่าอดีเว็บไซต์กูอเมริกาชาวเวลเว็บไซต์ส่วนจนลูกว่าอดีเว็บไซต์กูกูแก่ลูกครองหนูมาแต่ชาวจีว่าฉันทำลูกเนี่ยอดีเว็บไซต์กูส่งเว็บเพจแฟนดีลูกยาวไปถ้าส่วนกูลูกมีแฟนดีมั้ยกูดูในจ้าเว็บไซต์ตะคูกูส่งเว็บเพจแฟนดีบุส่วนครองกูอายุยังตัวมาเพียดแต่จะมาครองกูที่ชั้นไหนนี่จะว่าไซต์ที่เราอยากได้ส่วนจำนวนลูกอันนี้ว่าไซต์กูส่งไว้เพื่อแผ่นดินบุส่วนจำนวนลูกอับบอมาชีเนสสันตงซากูในปีแรกปีนี้ที่ออกมาชีเนสอัดดูห้องสกุลส่วนใหญ่ของเช่นในปีแรกแต่ส่วนจำนวนลูกส่งไว้มีอยู่ที่เบียร์มาเพียดที่มาส่วนตัวยี่ด้านใดมาใจกูกูปงเส้นไหนกูยี่มาส่วนเราจำนวนลูกประกอบนู้เปลี่ยนเพียบอยู่กูรู้จริงแล้วไปอยู่อยู่ที่รู้ใจแต่ส่วนจำนวนลูกยี่ได้ไหมกูแผ่นดินก็ยี่ไหมปีนี้จำนวนลูกอากูในปีแรกပြန်နေစပြီးတော့နေပြီလားဒီလိုမျိုးနေပြီလားမဆိုရင်တော့ဒီ website ကကျွန်တော်တို့ကခရုံးလို့ Google လို့မှာတကူတကတွားချရဆရာမလို့ပဲねကျွန်တော်တို့ကဖုန်းရဲ့စခွင်ပေါ်မှာပေါ်နေမှာဖြစ်တယ် Okay ဒါဆိုရင်တစ်ချက်ဝင်ကြည့်လိုက်ရအောင်ဒီမှာဆိုရင် AI တပ်ပုံဖန်တီးဆိုရင်ကျွန်တော်ခုနရေးထားတဲ့နာမည်နဲ့ဒီမှာဆိုရင် AI ဖန်တီးဆိုတဲ့နေရာပြရဖြစ်တယ်ကျွန်တော်တို့ကအဲ့ဒီ website တွေကိုဝင်မဆိုရင်အဲ့ဒီ software လေးကိုနှိပ်လိုက်တာလည်းကျွန်တော်တို့က website တွေကိုပို့လို့ရောက်တော့မယ်ဒီ website ကို software အဖြစ်အသုံးမပြုကျင်တော့ဘူးဆိုရင်ဘယ်လိုမျိုးပြန်လုပ်မလဲ။ဒါဆိုရင်ဒီလိုမျိုးလိုက်ပါ။ software အဖြစ်အသုံးမပြုကျင်တော့ဘူးဆိုရင်တော့ကြာကြာလေးဖိလိုက်မယ်။ပြီးရတဲ့ program မှုဆိုနေအောင်တစ်ချက်နေလိုက်မယ်။ဒါဆိုရင်တော့အဲ့ဒီ software လေးကပြတ်တော့မှာဖြစ်တယ်။မင်္ဂလာပါ Facebook က video တွေကို software မလိုဘဲနဲ့ဘယ်လိုမျိုး download မလဲ။ကျွန်တော်တို့က Facebook ကတချင်း video တွေကို download ခြင်းတဲ့အခါမှာ software မလိုဘဲနဲ့ဘယ်လိုမျိုး download ရမလဲဆိုတော့ဒီနေ့ video မှာပြောပြပေးပါမယ်။ Okay ဒါဆိုရင်ကြည့်လိုက်ရအောင်။ပထမဆုံးနဲ့ဖေဖို့တစ်ချက်နှိပ်လိုက်မယ်ဖေဖို့လေရောက်တာနဲ့ကျွန်တော်တို့ကကိုဒေါင်းလုဒ်ဆွဲခြင်းနဲ့တချင်းဗီဒီယိုကိုအရင်ဆုံးချလိုက်မယ်ကိုဆွဲခြင်းနဲ့ဗီဒီယိုကိုရောက်တာနဲ့ဗီဒီယိုရဲ့အပေါ်မှာအဆက်တည်း38ရဲ့အဒီနေရာကိုနှိပ်လိုက်မယ်နှိပ်ပြီနဲ့ကျွန်တော်ဒီမှာဆိုရင် copy link ဆိုတဲ့နေရာလေးရှိရဲ့အဒီနေရာကိုထပ်ပြီးရောနှိပ်ပြီးလိုက်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီဗီဒီယိုရဲ့ link ကို copy ရိုက်ဖြစ်သွားပြီပြီးရင်ကျွန်တော်တို့အပြင် home key နဲ့တစ်ချက်ပြန်ထွက်လိုက်မယ်အပြင် home key နဲ့ထွက်ပြီးရရင်ကျွန်တော်က Google ကိုတစ်ချက်ဝင်လိုက်မယ် Google ရတာနဲ့ Google ရဲ့ server မှာ Facebook video download ဆိုပြီးတော့ကျွန်တော်ရိုက်ချလိုက်မယ်ကျွန်တော်ကရိုက်ချပြီးရဖြစ်တဲ့အတွက်တစ်ခါလေးနှိပ်လိုက်မယ် Facebook video ကို download ရမယ် website တွေအများကြီးပြရမယ်အပေါ်က website ကိုပဲနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီနေရာရောက်ပြီဆိုရင်တော့တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ခုန copy ကူးတာလဲ link ကိုထည့်ဖို့အတွက်ကြာကြာလေးဖိလိုက်မယ်ပြီးရင်လည်းပတ်ကွန်းနှိပ်လိုက်မယ်အခုန link ကဒီတက်ရောက်ပြီတာနဲ့ဒီ link ရဲ့ဘေးမှာရှိတဲ့ download တွေနှိပ်ပြီးလိုက်ဒီလိုမျိုးနှိပ်ပြလိုက်မယ်ဆိုရင်တော့အခုန copy ကူးတာလည်းပြီးသွားဒီနေရာမှာရောက်လာဒီနေရာမှာကျွန်တော်က download နှစ်ခုရှိရဲ့အပေါ်ကနေ download ဆွဲဆွဲအောက်ကနေ download ဆွဲဆွဲလို့ရတယ်ကျွန်တော်ကအပေါ်ကနေပဲ download ဆွဲလိုက်မယ်ပြီးရင်ကြောင်ညာကြဖို့အတွက်အပေါ်ကဟာလေးကိုအမှားကြီးလို့နှိပ်လိုက်မယ်ပြီးရင်လည်း download ဆက်နေလိုက်မယ်ဒီမှာဆိုရင် download ကဆွဲနေဒီဟာလေးကတရားရဲ့အကုန်လုံးပြေပါနဲ့ကျွန်တော်ရဲ့ဗီဒီယိုကကျွန်တော်ရဲ့ဖိုင်ကိုရတော့မှာဖြစ်တယ်